ကျွန်တော်တို့ထုတ်ပို့ပြီးသွားတဲ့လမ်းမနဲ့မိုးကောင်းမနဲ့ကဲပြန်ကဲစင်ရတာပါ။အာဏာသိမ်းစစ်ကောင်စီရဲ့ကြိုတင်သတိပေးမှုမရှိခဲ့တဲ့ရေဘေးအန္တရာယ်ကြောင့်ဒီကနေ့စက်တင်ဘာလ23ရက်နေ့အထိနေပြည်တော်ပါဝင်ကြံနေရာအနှံ့ပြမှာအတိမပြုတ်နိုင်တဲ့သေဆုံးသူနဲ့ပျောက်ဆုံးသူရာနဲ့ချီရှိနေပြီဖြစ်ပြီးတောင်းနဲ့ချီတဲ့ပြည်သူတွေဘေးလွယကိုရွှေ့ပြောင်းနေကြရဆဲဖြစ်ပါတယ်။ယာဂီမုံတိုင်းရှိန်ကြောင်စက်တင်ဘာလ9ရက်နေ့ကစပြီးတော့မြန်မာနိုင်ငံဒေသအများပြားမှာမိုးတက်ထန်စွာရွာသွန်းခဲ့ပြီးတဲ့နောက်ရှမ်းပြည်နယ်အရှေ့ပိုင်းကင်းပြည်နယ်မြဝတီရှမ်းပြည်နယ်တောင်ပိုင်းကတောင်ပေါ်ဒေသတွေအပြင်မြန်မာနိုင်ငံလေပိုင်းမန္တလေးတိုင်းပျော်ပွဲရမဲသိန်းကြောက်စဲမြစ်သားဒေသတွေနဲ့အာဏာသိမ်းစစ်ကောင်စီအခြေဆိုင်ရာနေပြည်တော်ကဇေယျသီရိပြင်မနာတက်ကုန်းစတဲ့မြို့နယ်တွေမှာစက်တင်ဘာလ17ရက်နေ့ကစပြီးတော့အဆိုးရွားဆုံးရေပင်းနဲ့ကြုံတွေ့နေရတာပါ။စတေမလာ73ရက်နေမှာတော့စစ်တောင်းမြေဝန်ဒေတာတွေမှာပါရေကြီးရေရှမ်းမှုနဲ့ကြုံတွေ့နေရပြီဖြစ်ကာဒေတာကန်တွေကိုကယ်ဆယ်ရေးဖွဲ့တွေကနေရာပြောင်းရွှေ့ပေးနေရပါတယ်။စစ်ကောင်စီကယာဂီမုံတိုင်းအကြောင်းကိုသတင်းစာမှာစက်တင်ဘာလ9ရက်နေ့နဲ့10ရက်နေ့တွေမှာနိုင်ငံတကာသတင်းဖြစ်တာဖော်ပြခဲ့ပြီးမုံတိုင်းကြောင့်မြန်မာအပေါ်တက်ရောက်နိုင်ခြင်းကိုပြည်သူတွေထံလုံးဝကြိုတင်သတိပေးချက်ထုတ်ပြန်ခဲ့တာတော့မရှိပါဘူး။စစ်ကောင်စီရဲ့မိုးလေဝသဌာနဟာအိန္ဒိယသမုဒ္ဒရာမှာဖြစ်နိုင်မွေရှိတဲ့မုန်တိုင်းသတင်းကိုသာအဓိကဖော်ပြသတိပေးနေခဲ့ပြီးယာဂီမုန်တိုင်းကိုလစ်လျူရှူထားခဲ့ကာနိုင်ငံနှက်မှာဆွေရသောရေဘေးနဲ့ကြုံနေရခြင်းစက်တင်ဘာလ12ရက်နဲ့13ရက်ဒီမှာသာရေဘေးသတင်းတွေကိုစပြီးတော့ဖော်ပြခဲ့ပါတယ်။ပြေးပြေးစင်းမဲ့ပြေးပြေးစင်းမဲ့ညော်လေးဒီမှာနေတော့ဟုတ်ပြီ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 ကြိုတင်သတိမပေးခဲ့တဲ့အပြင်ကယ်ဆယ်ရေးမှာလည်းထိထိရရပါဝင်တာမရှိတာကြောင့်မြေပြင်ကယ်ဆယ်ရေးအဖွဲ့တွေအနေနဲ့အခက်အခဲများစွာနဲ့ကြုံတွေ့နေရပါတယ်။စစ်ကောင်စီခြေဆိုင်ရာနေပြည်တော်နယ်မြေနဲ့တက်ကုန်းမြို့တွေမှာကိုဆွေးရလို့နဲ့ရေပြီးကြောင်းဗယံပဓာအခြေအနေတွေဖြစ်နေတာလို့ကယ်ဆယ်ရေးသမားတယောက်ကပြောပြပါဗျ။ပါပြီဒီမှာဝေးချက်တယ်လူကဟိုတစ်ထောင်လောက်ဆိုပေးတဲ့လူကအများဆုံးရှိ50ဦးအဲ့လောက50ဦးလောက်ပဲရှိလိမ့်မယ်အဲ့လိုဒီလိုတော့ပြောပြီးပြည့်စုံဟိုတိတိကျကျမလုံနိုင်ကြဘူးဟိုသူတို့ကဒီလိုနီးမျိုးဆိုနေဘယ်လိုပုံစံမျိုးနဲ့ပြန်ထွက်လာမလဲအဲ့လိုပုံစံမျိုးဖြစ်နေတာပေါ့ဟောတော့မနိုင်တော့ဟိုကတော့ရောက်တဲ့တူကအားများတယ်ဟိုဆက်လီမောင်းတဲ့လူဟိုကအရင်နေတာပေါ့ဆိုတော့ရေတိတားတယ်ရေတိတားကောင်းတယ်ရေတိတားကောင်းတော့ဟိုကြရတာတွေလွယ်လွယ်ကူကူကအဲ့လိုမျိုးပဲအဆင်မပြေဘူးပေါ့နော်။ဟိုဆက်လေအကြီးစားကြီးတွေတော့ပဲဝင်ရဒါပေမဲ့ဆက်လေအကြီးစားကြီးကလည်းအိမ်ကျိုးအိမ်ချောင်းဝင်လို့မရအောင်။အဲ့လိုမျိုးတွေဟိုဗျမ်းမတာတွေဖြစ်နေတာပေါ့ကို။ဘယ်လိုပြောရမလဲ။အဲသူတို့အဲ့လိုမျိုးဟိုအိမ်ကျိုးလဲပြီးတော့အဲ့လိုမျိုးနေနေစက်ကမောင်နေနေရတာမျိုးလို့ဟိုခေါင်းမျက်နှာချက်မောင်နေနေရအိမ်ကောင်မှုပေါ်နေနေရတာမျိုးအဲ့လိုမျိုးတွေပြောတော့ဖြစ်တာပေါ့။ဘာပြောလူနာတွေလူနာတွေလည်းပါတယ်၊ဆန်ကြီးတွေလည်းပါတယ်၊နောက်ခလီပုစီနဲ့တောက်တွေလည်းပါတယ်။အွားဦးတွေလည်းပါတယ်။မန္တလေးတိုင်းရမဲသိန်းမြို့နယ်နဲ့ဝမ်းတွေးမြို့နယ်မှာလည်းရွာလုံးချွတ်ရေတဲ့မျောပါကုန်တဲ့အခြေအနေတွေဖြစ်နေပြီးသေဆုံးသူနဲ့ပျောက်ဆုံးသူရာနဲ့ချီရှိနိုင်တယ်လို့မြေပြင်ကယ်ဆယ်ရေးသမားတွေကခန့်မှန်ပါတယ်။ရမဲသိန်းကတပြေပြင်းရွာချောင်းပြားရွာတွေရေတဲ့မျောပါကုန်ပြီးပျောက်ဆုံးနေသူအများအပြားရှိတယ်လို့လည်းလူမှုကွန်ရက်အသင်းတစ်ခုကပြောပါတယ်။ဝမ်းတွေးမြို့နယ်မှာလည်းရွာလုံးချွတ်ရေနစ်မြုံနေတာ15ရွာလောက်ရှိပြီးနေရာတချို့မှာရေစည်းတအားတန်နေတာကြောင့်ကယ်ဆယ်ရခက်တဲ့အခြေအနေတွေရှိနေတယ်လို့လည်းကယ်ဆယ်နေသူတွေကပြောပါတယ်။ပိတ်မိနေတဲ့ပြည်သူတွေကိုဘလို့ရီကယ်နေကြပါသလဲလိုအပ်ချက်တွေကတော့ဘလောက်ထိရှိနေသလဲဆိုတာကိုကယ်ဆယ်သမားတို့ပြောပြတာကဒီကမင်းညာခဏပြန်ကြပြီခုဒီနေ့ပြန်တယ်လို့ကရန်ကုန်မင်းလေးလမ်းအောင်ခဏယာကြီးပိတ်ထားပါလေဗျလောလောဆယ်မြို့တာအားလုံးမဆယ်ရွာနဲ့15ရွာကြာအားအနည်းဆုံးခုလောတဲ့ဒီနေ့ပြီမကယ်နိုင်သေးတာတချို့ရွာတွေကဒီဒီတော့တံပြီးတော့သွားလာကြလို့ကလေးတွေကသစ်ပင်ပေါ်ကြီးတို့အေကောင်မိုးပေါ်ကြီးတို့ကမကြရသေးဘူးတနင်္ဂနွေတော့ကျွန်တော်တို့ပြည်သေးကြီးလုံနေပါလိမ့်ကြအခုမန္တလေးသားသတိပေါ်နဲ့ဆိုလို့ကျရင်တော့ကျွန်တော်တို့ကဒီအဲ့လိုနေရာကိုသွားနိုင်အောင်ကြိုးစားနေပါတယ်အခုတော့တရားတော့ကျွန်တော်ယူဆက်လေးလေးပြီးပေါက်စားလေးပဲဆိုတော့အဲ့လိုဒီမကြနိုင်သေးဘူးဖြစ်နေပါဗျပစ္စည်းတွေအကုန်လုံးသူတို့အိမ်ကဘာမှမကြတော့ဘူးတဲ့အခုကဒီကနေ့စက်တင်ဘာလ23ရက်နေ့မှာတော့ယာဂီမုံတိုင်းရဲ့ကျွင်းကျန်တဲ့လေပွေလိုင်းနေကြောင်းဘင်္ဂလားပင်လယ်အော်မြောက်ပိုင်းပင်လယ်မှာလေပြာနဲ့ရံဝန်းဖြစ်နေပြီးစက်တင်ဘာလ14ရက်နေ့မနက်ပိုင်းအထိချင်းပြည်နယ်တောင်ပိုင်းနဲ့ရခိုင်ပြည်နယ်မြောက်ပိုင်းစကိုင်းတိုင်းအထက်ပိုင်းတွေမှာမိုးများနိုင်ကြောင်းမိုးလေဝသပညာရှင်ဦးဝင်းနိုင်ကလူမှုကွန်ရက်မှာရေးသားဖော်ပြထားပါဗျ။
ကြံတိုင်းနဲ့ပြည်နယ်တွေမှာတော့မိုးအနှင်းငယ်ကနေအတင်းအကျပ်နေရာကွက်ကြားမိုးရွာနိုင်တယ်လို့လဲဆိုထားပါတယ်ခင်ဗျာ။